Garu Messi Betalo Yaji Yami Garu Tandri Mitali Oma Be Garu Yeta Chonelo Toye Tome Garu Twim Yaga Yetrili Oma Be Gido Tala Oshi Mamatia Yatibo Gido Tala Tama Tamu Lunda Sevo Sino Tere Shaye Tame Gido Yeta Tapido Yeta Gido Tala Tama Kida Mutata Sevo Gido Tala Ana Shere Kumyaka Sevo Sino Tere Shaye Tame Gido Yeta Tapido Yeta မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးအန္တရာယ်တွေကကင်းဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ကျွန်မထထင်္ဂရာအောင်ပါ။ဒီကနေ့စက်တင်ဘာလ22ရက်နေ့ဗုဒ္ဓဟူးနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့စီဆောင်ရွက်ရပါပြည်သူလူထုမထိခိုက်ရေးတတိထားဆောင်ရွက်ကြဖို့ PDF ရေဘော်တွေကိုကာဝေးဝင်ကြီးဦးရီမောပြောကြားလိုက်တဲ့သတင်း Spring Manly Investment ကနေအင်အားစီမံကိန်း3ခုရောင်းချသွားမယ်လို့ EOD ကကြေညာလိုက်တဲ့သတင်းကြောက်တော်မှာအကြံဖက်စစ်တပ်ကလက်နက်ကြီးနဲ့ပစ်လို့ပြည်သူလေးဦးဒဏ်ရာပြီးလက်နက်တန်းတွေကြောင့်မွေးဖွားခံပြီးကိုယ်ဝန်ဆောင်နှလုံးရက်တည်ဆုံနေဆိုတဲ့သတင်းအကြံဖတ်စစ်တပ်နဲ့စစ်ဘက်ဆိုင်ရာပူးပေါင်းလှုပ်ဆောင်မှုတွေမလုပ်တော့ဘူးလို့ဂျပန်နိုင်ငံကကြေညာလိုက်တဲ့သတင်းအကြံပတ်စစ်တပ်ရဲ့ကြိတ်စခန်းကိုတင်ပိုက်ပြီးတဲ့နောက်ရရှိခဲ့တဲ့လက်နက်ခဲယံတွေကို KNU ဗဟိုထုတ်ပြန်လိုက်တဲ့သတင်းနဲ့ဒီကနေ့အတွက်မြန်မာနိုင်ငံတဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လှန်ရေးစန္ဒပြလူလူတပိတ်သတင်းတွေကိုတင်ဆက်ပေးသွားမှာပါပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့စီရေးဆောင်ရွက်ရာမှာပြည်သူလူထုမထိခိုက်ရေးတတိထားဆောင်ရွက်ကြဖို့ PDF ရေဘော်တွေကိုကာဝေးဝင်ကြီးဦးရီမောပြောကြားလိုက်တဲ့သတင်းမှာစီးဆောင်ရွက်ချက်တွေမှာပြည်သူလူထုရဲ့အသက်အိုးအိမ်စည်းစိမ်အကြမ်းဖက်စစ်ကောင်စီနဲ့မပတ်သက်တဲ့လူပုဂ္ဂိုလ်တွေလုပ်ငန်းတွေကိုထိခိုက်မှုမရှိစေရေးတတိထားဆောင်ရွက်ကြဖို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရီမွန်က PDF ရဲဘော်တွေကိုအပတ်စဉ်ပြောကြားတဲ့မိန့်ခွန်းထဲမှာထည့်သွင်းပြောကြားလိုက်ပါတယ်။စီးဆောင်ရွက်ချက်တွေဟာပြည်သူလူထုရဲ့အသက်အိုးအိမ်စည်းစိမ်နောက်အကြမ်းဖက်စစ်ကောင်စီနဲ့မပတ်သက်တဲ့လူပုဂ္ဂိုလ်တွေလုပ်ငန်းတွေကိုထိခိုက်မှုမရှိစေရေးတတိထားဆောင်ရွက်ကြမယ်လို့ပြည်ထောင်စုဝန်ကြီးဦးရီမွန်ကပြောကြားလိုက်တာပါအမျိုးသားညီညွတ်ရေးအစိုးရနဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF တွေကတရားဝင်ပြည်သူ့အစိုးရနဲ့တရားဝင်ပြည်သူ့တပ်မတော်ဖြစ်ပြီးတပ်ဖက်ကအကြမ်းဖက်စစ်ကောင်စီရန်တရားကိုရှင်းလင်းဖယ်ရှားရင်းတပ်ဖက်မှနယ်မြေစွန့်မိုးလာနိုင်တာနဲ့အမျှပြည်သူ့အုပ်ချုပ်ရေးရန်တရားတိဆောက်တာပြည်သူ့လုံခြုံရေးစီမံချက်တွေချမှတ်အကောင့်ထဲဖော်ရတာပြည်သူကိုဝင်တော့ဝင်ဖို့မဖြစ်စေတဲ့အခွန်စနစ်ကျင့်သုံးဖော်ဆောင်မှာဖြစ်တယ်လို့ဦးရီမွန်ကထည့်သွင်းပြောကြားခဲ့ပါတယ်။လုံခြုံရေးအစီအမံတွေဟာလည်းပြည်သူလူထုရဲ့အသက်မွေးဝမ်းကြောင်းအလောက်အကိုင်းသွားလာရေးနဲ့ကုန်သွယ်ရောင်းဝယ်ရေးကိစ္စတွေအတွက်အနောက်ရှက်မဖြစ်အောင်စင်ကျင်ဆောင်ရွက်ကြရမယ်။ရဲရွာလုံခြုံရေးအကြောင်းပြချက်နဲ့ပြည်သူလူထုရဲ့နေစဉ်ဘဝနဲ့လုပ်ငန်းဆောင်တာတွေအနောက်ရှက်ဖြစ်တဲ့အထိကားလန့်ရေလန့်တွေတားဆီးစစ်ဆေးတာအခွန်ကောက်ခံတာစီးပွားရေးလုပ်ငန်းတွေကိုအတင်းကျပ်စစ်ဆေးတာဆက်ချီတောင်းတာဒါရီကိုအထူးရှောင်ကြရမှာဖြစ်တယ်လို့ဦးရီမွန်ကပြောပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော်ကပြည်သူနဲ့တသားတည်းရှိနေရမှာဖြစ်ပြီးပြည်သူတွေချစ်ခင်ကြည်ပြုအားကိုးတဲ့တပ်မတော်မျိုးဖြစ်စေချင်မှာကပြည်သူလက်ခံနိုင်တဲ့အမှုအချက်မျိုးကိုရဲဘော်တွေတအူချင်းရောတပ်ဖွဲ့အလိုက်ပါခန့်ယူကျင့်သုံးကြဖို့ပြောကြားခဲ့ပါတယ်။တော်လိုက်ရဲ့အတွက်လူငယ်တွေနဲ့ပြည်သူတွေကကိုယ့်အစီအစဉ်နဲ့ကိုယ့်အသိစိတ်ဓာတ်နဲ့ကိုယ်အမျိုးမျိုးအမည်မျိုးမျိုးခံပြီးတော့ပေါ်ပေါက်လာတဲ့လက်နက်ကိုင်အဖွဲ့တွေလည်းဒေသတိုင်းမှာပြန့်နှံ့တည်ရှိနေတာကတော်လိုက်ရဲ့အရှိတရားပင်ဖြစ်ပြီးတော့ LDF တွေကလည်းပြည်သူကာကွယ်ရေးတပ်ဖွဲ့တွေပဲဖြစ်လို့အတိအမှတ်ပြုရမယ်ဆိုပြီးတော့လည်းပြောကြားထားပါတယ်ဆလတ်တင်ဆက်ပေးမှာကတော့ Spring Manly Investment ကနေအင်အားစီမံကိန်း3ခုရောင်းချသွားမယ်လို့ EOD ကကြေညာလိုက်တဲ့သတင်းမှာ
စီမံကိန်းဗဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနကဖော်ဆောင်နေတဲ့ Supplementary Investment ကနေအကြမ်းဖက်စစ်တပ်ကမတရားသိမ်းဆည်းထားတဲ့မြေယာတွေကိုအင်အားစီမံကိန်းဖြစ်ဖော်ဆောင်ပြီးတော့လက်တလုံးမှာစီမံကိန်း၃ခုကိုရောင်းချသွားမှာဖြစ်တယ်လို့ EOD ကကြေညာလိုက်တာပါအဲ့ဒီစီမံကိန်း၃ခုကတော့ Spring Rose ၊ຫນွေဦးနှင်းစီ၊ Spring Oasis ၊ຫນွေဦးတောင်ရိပ်ညွန်နဲ့ Spring Aurora ၊ຫນွေဦးရောင်စင်တို့ဖြစ်ပါတယ်။ Spring Rose ၊ຫນွေဦးနှင်းစီကမဟာအောင်မြင်မြို့နယ်အောင်ဆန်းစုကြည်လမ်းတောင်ဘက်စစ်တပ်ကသိမ်းယူထားတဲ့မြေနေရာကိုဖော်ဆောင်နေတာဖြစ်ပြီးတော့မြောက်ဘက်မှာအောင်ဆန်းစုကြည်လမ်း83လမ်းနဲ့88လမ်းကြားတောင်ဘက်မှာ41လမ်းထိရှိတဲ့မြေနေရာဖြစ်ပါတယ်။မန္တလေးမြို့အတွင်းကိုဥတီဝင်လာတဲ့88လမ်းမကြီးရဲ့ဘေးမှာကပ်ရက်ရှိတဲ့အတွက်စီးပွားရေးလုပ်ငန်းတွေလုပ်ကိုင်နိုင်ဖို့အချက်အချာကြတဲ့နေရာဖြစ်တယ်လို့ EOD ကပြောထားပါဗျ။ Spring Oasis ၊ຫນွေဦးတောင်ရိပ်ညိုကအောင်မြေသာဇံမြို့နယ်မန္တလေးတောင်အရှိဘက်စစ်တပ်ကသိမ်းယူထားတဲ့မြေနေရာကိုဖော်ဆောင်နေတာဖြစ်ပြီးတော့မန္တလေးတောင်အရှိဘက်ကတောင်ကြီးပလတ်နဲ့59လမ်းကြားမှာရှိတဲ့တရားပြန့်ပြူးတဲ့လွင်မြေနေရာပဲဖြစ်ပါတယ်။ပြည်သူအစိုးရကအများပြည်သူနဲ့သက်ဆိုင်တဲ့နေရာဖြစ်ပြန်လဲဖော်ထုတ်မဲ့ပြည်တော်ဝင်ပြီးနန်းသိမ့်မယ်နန်းတော်ရကျုံရင်းချင်းမှုအမွေနှစ်များရဲ့မြောက်ဖက်မှာတည်ရှိပါတယ်။နှွေဦးတောင်ရိပ်ညိုရဲ့ထူးခြားချက်ကတော့မန္တလေးတောင်တော်ရဲ့အေးမြတဲ့အရေးကိုခံစားရင်းမန္တလေးတောင်ရဲ့အလှကိုနေညာကြည့်ရှုခံစားနိုင်မဲ့နေရာအကွက်အကွင်းဖြစ်နေခြင်းလို့ EOD ကပြောထားပါတယ်။Spring Aurora ຫນွေဦးရောင်စင်ကတော့ပသိမ်ကြီးမြို့နယ်မန္တလေးနီးပညာတက္ကသိုလ်အရှိတောင်ဘက်စစ်တပ်ကသိမ်းယူထားတဲ့မြေနေရာကိုဖော်ဆောင်နေတာဖြစ်ပြီးတော့ပသိမ်ကြီးမြို့နယ်အဆက်ရေတံခွန်တောင်စီမံကိန်းအလွန်ရေတံခွန်တောင်ခောက်ကွင်းနဲ့မျက်နှာချင်းဆိုင်နေရာဖြစ်ပါတယ်။ဆယ်တော်ကနေပြီးတော့ရေပေးမြောင်းများစီးဆင်းနေတဲ့တာယာစိတ်လက်နဲ့ area လည်းဖြစ်တာပါ။ရှမ်းယုံမတောင်တန်းတွေနဲ့ဆက်ဆက်နေတဲ့တောင်ကုန်းတောင်တန်းတွေရဲ့အခြေမှတည်ရှိပြီးတော့ရေမြေရှုခင်းတွေကိုတဝကြီးခန်းစားနိုင်မယ့်နေရာဖြစ်တယ်လို့ EOD ကပြောကြားထားပါတယ်။အစောဆုံးဝယ်ယူသူတွေအနေနဲ့အထူးစီစဉ်ဖြစ်တဲ့ MOPFIC ကိုစတင်ရောက်ချတဲ့ပထမနေ့မှာလွှဲပြောင်းပေးချေသူတွေလို့သတ်မှတ်ပြီးတော့မိမိနှစ်သက်ရာမြေကွက်ဦးစားပေးရွေးချယ်ခွင့်ရရှိမှာဖြစ်တယ်လို့ EOD ကပြောပါတယ်။အမျိုးသားညီညွတ်ရေးအစိုးရစီမံကိန်းဗဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနကတော့အာဏာရှင်အဆုံးသတ်နေကုန်အတွက်မစုံမနစ်သောဇွဲလုံးလခိုင်မာပြတ်သားသောတန်ထိတ်ထန်နဲ့ပူပေါင်းပါဝင်ချသူတွေအားလုံးကိုလေးစားဂုဏ်ပြုဥညွတ်အပ်တဲ့ဆိုပြီးတော့လဲဖော်ပြထားပါတယ်ဆလတ်တင်ဆက်ပေးမှာကတော့ကြောက်တော်မှာအကျန်းဘတ်စစ်တပ်ကလက်နက်ကြီးနဲ့ပစ်လို့ပြည်သူ၄ဦးဒဏ်ရာရပြီးလက်နက်တန်တွေကြောင့်မွေးဖွားကန်ဒီကိုဝင်ဆောင်တအူးနှလုံးရက်တည်ဆုံနေဆိုတဲ့သတင်းမှရခိုင်ပြည်နယ်ကြောက်တော်မြို့နယ်နဂရာကျေးရွာနဲ့ခေါင်းတုတ်ကျေးရွာတွေကိုအကြမ်းဖက်စစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်လို့ပြည်သူလေးဦးထဏ်ရာရခဲ့တယ်လို့လက်နက်တန်တွေကြောင့်မွေးဖွားကန်ဒီကိုဝင်ဆောင်နှလုံးရက်တည်ဆုံမှုဖြစ်ပွားခဲ့ရတာပါခေါင်းတုတ်ကျေးရွာမှာစက်တင်ဘာလ20ရက်ညတနာရီခန့်ကအကြမ်းဖက်စစ်တပ်ရဲ့စကခကိုစစ်စီရေးကုတ်ကဲမှုဌာနချုပ်ကလက်နက်ကြီးနဲ့ပစ်ဒဏ်တွေကိုကြားရပြီးမွေးဖွားကနေကိုဝင်ဆောင်ဒေါ်မယောင်အသက်31နှစ်အရွယ်ကလန့်ပြီးတော့နှလုံးရက်သေဆုံးသွားတာဖြစ်တယ်လို့ဒေသခံတွေပြောကြားချက်ကိုကိုးကားပြီးတော့နေရစရာသတင်းဌာနကဖော်ပြခဲ့ပါတယ်။တိုက်ပွဲပြင်းထန်နေတဲ့ချင်းပြည်နယ်ပလဝကိုအကြမ်းဖက်စစ်တပ်ကစစ်ကူပို့ဖို့အကြမ်းဖက်စစ်သားအများပြားကိုစစ်ရေးရဲနှက်စီးနဲ့ကြောက်တော်မြွနဲ့နဂရာကျေးရွာအနီးမှာရနာထားချိန်လက်နက်ကြီးတွေနဲ့ပြည်သူတွေရှိတဲ့နေရာကိုချိန်ပြီးတော့ပစ်ခတ်နေတာလို့ဒေသခံတွေကပြောပါတယ်။အဲ့ဒီလိုပြစ်ခတ်မှုတွေကြောင့်နဂရာချေးဝါအတင်ကိုလက်နက်ကြီးကြောက်ပြီးတော့မိသားစုဝင်၄ဦးတန်ရာအပြင်းထန်ရခဲ့တယ်လို့နေရစရာသတင်းဌာနကဖော်ပြခဲ့ပါတယ်။အကြမ်းဖက်စစ်တပ်ရဲ့စကခကိုကပြစ်လိုက်တဲ့လက်နက်ကြီးကြောင့်ဒေါ်မရင်ဦး65နှစ်သူမရဲ့သမီးဒေါ်ဦးရင်တန်42နှစ်ဒေါ်ဦးရင်တန်ရဲ့သားတွေဖြစ်တဲ့ဆယ်တန်းကျောင်းသားမောင်မျိုးနိုင်ဝဲ18နှစ်နဲ့6တန်းကျောင်းသားမောင်မင်းဟိန်းစု73နှစ်တို့လက်နက်ကြီးထိမှန်ပြီးတော့တန်ရာတွေရခဲ့ပါတယ်။ရခိုင်ပြည်နယ်အတွင်းမှာရခိုင်တပ်တော် AA နဲ့အကြမ်းဖက်စစ်တပ်တို့ကြားတိုက်ပွဲတွေဖြစ်ပွားနေပြီးတော့ရခိုင်တပ်တော် AA ကချင်းပြည်နယ်ပလဝမြို့နယ်အတွင်းကအကြမ်းဖက်စစ်တပ်ရဲ့စခန်းကုန်းအများအပြားကိုလည်းတိုက်ခိုက်သိမ်းပိုက်ထားနိုင်တာဖြစ်ပါတယ်။ဆလတ်တင်ဆက်မှာကတော့အကြမ်းဖက်စစ်တပ်နဲ့စစ်ဘက်ဆိုင်ရာပူးပေါင်းလှုပ်ဆောင်မှုတွေမလုပ်တော့ဘူးလို့ဂျပန်နိုင်ငံကကြေညာလိုက်တဲ့သတင်းမှာအကြမ်းဖက်စစ်တပ်နဲ့စစ်ဘက်ဆိုင်ရာပူးပေါင်းလှုပ်ဆောင်မှုတွေကိုမလုပ်ဆောင်တော့ဘဲရပ်ဆိုင်ထားတော့မယ်လို့ဂျပန်နိုင်ငံကာကွယ်ရေးဝန်ကြီးဌာနကစက်တင်ဘာလ20ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်။ဒါပေမဲ့လည်းလက်တလောဂျပန်အမျိုးသားကာကွယ်ရေးအကယ်ဒမီနဲ့ဂျပန်ကာကွယ်ရေးဌာနတွေမှာလက်ချက်တင်ကြားခွင့်ရရှိနေတဲ့ဘူလောင်၉ဦးနဲ့အရာရှိ၂ဦးကိုမူအစီအစဉ်တွေပြီးဆုံးတဲ့အထိလက်ခံထားရှိသွားမှာဖြစ်တယ်လို့ဆိုပါတယ်။
ကာကွယ်ရေးဝန်ကြီးဌာနကပြောရေးဆိုခွင့်ရှိသူတကာရှိအေအိုကီကအကြမ်းဖက်စစ်တပ်ရဲ့လက်ရှိပုံစံကစစ်ဘက်ဆိုင်ရာပူးပေါင်းဆောင်ရွက်မှုနဲ့ဖလှယ်မှုတွေကိုဆက်လုပ်ဖို့မသင့်တော်ဘူးလို့ဆုံးဖြတ်ထားတဲ့အကြောင်းကိုပြောကြားထားပါတယ်ဂျပန်အစိုးရကကာကွယ်ရေးတပ်ဖွဲ့ဥပဒေတွေအရလက်ကျင့်တင်ကြားတာနဲ့ပညာပေးတာတွေကိုပြုလုပ်နေတာဖြစ်ပြီးအကြမ်းဖက်စစ်တပ်ကအာဏာသိမ်းပြီးချိန်2021ခုနှစ်မှာအကြမ်းဖက်စစ်တပ်ရဲ့ဗိုလ်လောင်း2ဦးနဲ့အရာရှိ2ဦးကိုလက်ခံခဲ့သလို2022ခုနှစ်မှာလည်းအလားတူပုံစံအတိုင်းလက်ခံခဲ့တာပါလူ့အခွင့်အရေးစောင့်ကြည့်ရေးအဖွဲ့HRW ကတော့အခုလိုပြုလုပ်တာကိုကြိုဆိုခဲ့ပြီးဂျပန်နိုင်ငံအနေနဲ့နိုင်ငံတကာအတိုင်းဝန်နဲ့ပူးပေါင်းပြီးတော့အကြမ်းဖက်စစ်ကောင်ဆောင်နေနဲ့စစ်တပ်ပိုင်းကုမ္ပဏီတွေကိုရေးယူပိတ်ဆို့မှုတွေပြုလုပ်ဖို့အတွက်ပါအကြံပေးထားကြပါတယ်။လူ့အခွင့်အရေးစောင့်ကြည့်ရေးအဖွဲ့အနေနဲ့အကြမ်းဖက်စစ်တပ်နဲ့လက်ချည်ရေးအစီအစဉ်တွေကိုဂျပန်နိုင်ငံအနေနဲ့ချက်ချင်းရဆိုင်တင်နေဆိုပြီးတော့2021ခုနှစ်ဒသမလာမှာကြေညာချက်ထုတ်ပြန်ခဲ့ပါသေးတယ်။အကြမ်းဖက်စစ်တပ်ရဲ့လေတပ်ကဒူဘိုမူကြီးလွှတ်မှုက2016ခုနှစ်ဩဂတ်လကနေ2018ခုနှစ်မတ်လအထိဂျပန်လေတပ်မှာတင်နန်းတက်ရောက်ခဲ့သူဖြစ်ပြီးလက်ရှိမှာမကွေးလေတပ်စခန်းမှာတာဝန်ကျနေတာဖြစ်ပြီးတော့အရသာပြည်သူတွေကိုလေကြောင်းတိုက်ခိုက်မှုပြုလုပ်ရမှာပါဝင်သူလည်းဖြစ်တယ်လို့ HRW နဲ့ Justice for Myanmar ကထောက်ပြထားပါတယ်ဒါအပြင် HRW နဲ့ Justice for Myanmar ရဲ့စုံစမ်းစစ်ဆေးတွေ့ရှိချက်အရအကြမ်းဖက်စစ်တပ်ရဲ့အရှေ့ပိုင်းတိုင်းစစ်ဌာနချုပ်မှာတာဝန်ကျနေတဲ့ဗိုလ်ချုပ်တင်ဆိုကလည်းဂျပန်နိုင်ငံမှာတင်းတန်းဆင်းနေတာဖြစ်ပြီးတော့ KNP နဲ့အတွင်းဖြစ်ပွားခဲ့တဲ့ Christmas အကျိုးအစုလိုက်အပြုံလိုက်တပ်ဖြတ်မှုရဲ့တာဝန်ရှိသူတွေပါဝင်ပတ်သက်ထားတယ်လို့ဖော်ပြထားပါတယ်ဆလတ်တင်ဆက်ပေးမှာကတော့အကြမ်းဖက်စစ်တပ်ရဲ့ချိတ်စခန်းကိုသိမ်းပိုက်ပြီးတဲ့နောက်ရရှိခဲ့တဲ့လက်နက်ခဲယံတွေကို KNU ဗဟိုကထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းမှာကရင်မျိုးသားစီယုံ KNU ကော့ကရိတ်မြို့နယ်တွေကအကြမ်းဖက်စစ်တပ်ရဲ့ချိတ်စခန်းကို KNL တရင်ဆက်ရှင်နဲ့ဒေါနာစစ်ကြောင်းအစိုးကြီးပူးပေါင်းတပ်ဖွဲ့တို့ကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်ရရှိခဲ့တဲ့လက်နက်ခဲယံတွေကို KNU ဗဟိုကထုတ်ပြန်လိုက်တာပါKNL တရင်ဆက်ရှင်နဲ့ဒေါနာစစ်ကြောင်းအစိုးကြီးပူးပေါင်းတပ်ဖွဲ့တွေကအကြမ်းဖက်စစ်တပ်ရဲ့ခြေကုပ်စခန်းတစ်ခုဖြစ်တဲ့ချိတ်စခန်းကိုစက်တင်ဘာလ20ရက်မွန်လွဲ2နာရီ19မိနစ်မှာသိမ်းပိုက်နိုင်ခဲ့တာပါတိုက်ပွဲကြာမြင့်ချိန်18မိနစ်တာရှိခဲ့ပြီးတော့ခမရ959စခန်းချိတ်စခန်းတစ်ခုလုံးကိုသိမ်းပိုက်နိုင်ခဲ့တာလို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်သိရှိရမိတဲ့လက်နက်ခဲယံတွေက MAG ပေါက်18ခု 9mm 44ခု 60G ပေါက်4ခုစပနာဂျီပေါက်3ခု 60mm 12ခု 73mm 11ခု အင်နာဂါ1ခု 40mm 10ခု BA109 လက်ပြဘုံ2ခု 73 ရန်တော့5ခုဆက်လက်ဂျီ229ခု AKG ပေါက် Y 1ခုစကားပြောဆက်2ခုဖုန်း3လုံးကပ္ပစာ 5.5 2223ခုစိန်ပြောင်းချိန်တီ1ခု MA5G 2ခုလို့ဖြစ်ပါတယ်ဒါအပြင်လက်နက်ကြီးအနေနဲ့ RPG 2လက် BA100 စိန်ပြောင်းတစ်ခုငကြင်းမီဆက်လက်တစ်ခုပြောင်းမိုတစ်ခု AK 2လက် MAS ပင်နာ1လက် MA4 MAK ပူတွဲ1လက် MA1 2ခု MA3 2ခု MA5 2ခု MG3 တစ်ခုအစရှိတဲ့လက်နက်တွေကိုသိမ်းဆည်းရမိခဲ့ပါတယ်အဲ့ဒီစကန်သိတိုက်ပွဲမှာအာနာသိအကြမ်းဖက်စစ်တပ်က9ဦးသေဆုံးပြီးတော့2ဦးဒဏ်ရာနဲ့ဖမ်းဆီးရမိခဲ့ပါတယ်KNU ဗဟိုရဲ့ထုတ်ပြန်ချက်မှာတော့ချိတ်စခန်းကိုဩဂတ်လ10ရက်နေ့ကစပြီးပိတ်ဆို့ရိတ်ခါဖြတ်ကတိုက်ခိုက်ခဲ့တာဖြစ်ပြီးတော့စက်တင်ဘာလ20ရက်မှာစခန်းတစ်ခုလုံးသိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့ဖော်ပြထားပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြည့်ချင်ပေါ်ရေးလူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးပါရမယ်မန္တလေးတိုင်းပြည်ကြီးတကောတပိတ်အင်အားစုတွေကအကြမ်းဖက်ဆန္ဒရှင်စန့်ကြီးဆန္ဒပြတပိတ်ကိုပြုတ်လုခဲ့ပါတယ်ဆန္ဒပြတော်လှန်ပြည်သူတွေကမင်းတို့စစ်တပ်ကကလေးတွေကိုလည်းပြစ်တတ်တာပဲလားဆိုတဲ့စကားကိုကိုက်ဆောင်ကအကြမ်းဖက်ဆန္ဒရှင်တော်လှန်ရေးဟစ်ကြွေးမှုတွေနဲ့တပိတ်ပြုတ်လုခဲ့တာပါကချင်ပြည်နယ်အတွင်းမှာရှိတဲ့ပြည်သူအခြေပြုကြောင့်ကအပေါင်းသားတွေကတပိတ်မျိုးနဲ့အတွင်းကလက်ရက်ကုန်ကြေးရွာစတင်ကြောင်းမှာဖြစ်ပွားခဲ့တဲ့အကြမ်းဖက်စစ်တပ်ရဲ့လူမဆန်တဲ့လုပ်ရည်အပေါ်မကြည်နက်လက်မခံနိုင်ကြောင်းနဲ့ကြဆုံးသွားတဲ့မူလာရန်ကြောင်းသားကြောင်းသူတွေအတွက်ဝမ်းနည်းမှုကိုပြတဲ့အနေနဲ့စာသင်ခန်းအတွင်းဆန္ဒပြလှုပ်ရှားမှုကိုပြုလုပ်ခဲ့ပါတယ်။ရန်ကုန်မှာတော်လန်လူငယ်တွေကအကြမ်းဖက်ဆန္ဒရှင်ကိုအမြင့်ပြတိုက်ထုတ်ကြပြီးဆန္ဒပြလှုပ်ရှားမှုတစ်ခုကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။
စနားပြလှူရှာမှုကိုတော့ Shingon Revolution Force YRF Soft Right Community ကဦးဆောင်ပြုလုပ်ခဲ့တာဖြစ်ပြီးတော့အာဏာရှင်တွေတက်ဆိုးရှင်နေသည့်ဘယ်တော့မှမငြိမ်းချမ်းဘူးဆိုတဲ့စကားကိုချိတ်ဆွဲပြီးပြည်သူလူထုအနေနဲ့အကြမ်းဖက်စစ်ကောင်စီတပ်ကိုအဆုံးထိတော်လှန်တိုက်ထုတ်ကြဖို့တိုက်တွန်းနှိုးဆော်ခဲ့တာပါ။စကိုင်းတိုင်းကလေးမြို့ပင်မတပိတ်အင်အားစုကဥချုံမှုထုံကိုကုလသမ္မတဖြစ်ဆက်လက်ခံထားရင်းနဲ့အကြမ်းဖက်ဆင်အာဏာရှင်စက်ကြီး992ရဲ့မြောက်ဖြစ်ဒီကနေ့မှချီတက်ခဲ့ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေက UN Proof Your Existence for Justice ဆိုတဲ့စာသားကိုကိုက်ဆွဲပြီးတော့အကြမ်းဖက်ဆင်အာဏာရှင်အမြင့်ပြည့်ချီးမွမ်းရေးချီတက်ခဲ့တာပါ။ရင်းမပင်ဆလင်ကြီးရွာပေါင်းစုံတပိတ်ကတော့959ရဲ့မြောက်ဖြစ်နေအကြမ်းဖက်စစ်တပ်ကြားရှုံးရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေက SFNUGN Our Ambassador Rigetti Tatta ဆိုတဲ့စာသားကိုကိုက်ဆွဲပြီးတော့အကြမ်းဖက်စစ်တပ်ကြားရှုံးရေးဟစ်ကြွေးမှုတွေနဲ့ချီတက်ခဲ့တာပါ။ဒေသခံတော်လံပြည်သူတွေကနယ်မြေမြေတပ်မှုတွေကြားတဲ့ကနေပဲအကြမ်းဖက်စစ်တပ်ကြားရှုံးရေးဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေပါတယ်။တခါစတင်မလာ21ရက်နေ့သတင်းတွေနဲ့လူလူဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစေရောကိုပါလုံခြုံရေးချမ်းသာစေကြောင်း PPTV အဖွဲ့သားများကစုတောင်းမြတ်တာပို့တာလာရပါတယ်။အခုအချိန်ကစပြီးတိုင်းနယ်နယ်တော်အင်အားစုတွေပြည်သူ့ကော်မတီတမတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်များလာတော့တိုက်ပွဲသတင်းများကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မຫນွေဦးလေးပြပါ။စစ်ကောင်စီတပ်ဤချိန်စခန်းကို KNL တပ်ကတိုက်ခိုက်သိမ်းပိုက်တဲ့သတင်းတင်ဆက်ပါမယ်။ကရင်ပြည်နယ်ကော့ကရိတ်မြို့နယ်အတွင်းရှိစစ်ကောင်စီတပ်ဤချိန်စခန်းကို KNL ကတိုက်ခိုက်သိမ်းပိုက်ပြီးလက်နက်များရရှိကြောင်း KNU ကတရင်ဝင်သတင်းထုတ်ပြန်ပါတယ်။စက်တင်ဘာ20ရက်နေ့တွင် KNU ကော့ကရိတ်မြို့နယ် KNL တရင်18နှင့်ဒေါနာစစ်ကြောင်း SOG ပူးပေါင်းတပ်ဖွဲ့တို့ကစကားဆချီကုတ်စခန်းဖြစ်သည့်ချိန်စခန်းကို2:19မိနစ်အချိန်တွင်သိမ်းပိုက်နိုင်ခဲ့ကြောင်းမိုးလွယ်2:02မိနစ်အချိန်တွင်စတင်တိုက်ခိုက်ခဲ့ပြီးမိုးလွယ်2:19မိနစ်တွင်ခမရ959စက္ကန့်ချိန်စက္ကန့်တစ်ခုလုံးကိုတိမ့်ပိုက်နိုင်ခဲ့ကြောင်းထုတ်ပြန်ထားတာပါ။ထိုစက္ကန့်တိမ့်တိုက်ပွဲတွင်အာနာသိန်းစကောင်စီတပ်သားများ9ဦးသေဆုံးပြီး2ဦးဒဏ်ရာနှင့်ဖမ်းဆီးရမိခဲ့ကြောင်း RPG 2လက် BA 100စိန်ပြောင်း1လက်ငကြင်းမီဆက်လက်1လက်ပြောင်းပိုး1လက် AK 1လက် MAS စနိုက်ပါ1လက်MA4 MAK ပူးတွဲတစ်လက် MA1 2လက် MA3 2လက် MA5 2လက် MG3 တစ်လက်သိမ်းဆည်းရမိကြောင်းသိမ်းဆည်းရသောကြီးများက MA ကြီးပေါက်18ခု 9mm 44ခု 16 ကြီးပေါက်4ခု ကြီးပေါက်3ခု 60mm 12ခု 73mm 11ခု အီနာဂါ1ခု 40mm 10ခုBA109 လက်ပစ်ပုံး2လုံး83ရန်တောင်5ခုဆက်လက်ကြီး229ခု AKG ပေါက်ဝိုင်းတဝိုင်းစကားပြောဆက်2လုံးဖုန်း3လုံးကပ္ပစ5.56ကြီးစံ2223ခုစိန်ပြောင်းချိန်သီး1လုံး MA5G 2ခုတို့တင်ဆက်ရမိခဲ့ကြောင်း KNU ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်မြေမှုတွင်စစ်ကောင်စီတပ်သားများလိုက်ပါလာသောကာမိုင်းဆွဲခံရပြီး၃ဦးသေဆုံးတဲ့သတင်းဆက်လက်တင်ဆက်ပါမယ်။စက်တင်ဘာလ20ရက်နေ့ညနေ3နာရီအချိန်ခန့်တွင်မြေမှုမျိုးတွင်မှစစ်သား10ဦးသည်မုံရွာဘက်သို့လိုက်ပါရန်အတွက်မြေမှုမျိုးအနောက်ဘက်အထွက်မြို့ရှောင်းလန်းလန်းဆုံသို့ကန်တရ်ကားများဖြင့်ရောက်ရှိလာခဲ့ကြောင်းငါးများကိုတစ်တာဖြစ်သဲဆောင်လာသည့် light truck 12ပေကားတစ်စီးဖြတ်တန်းမောင်းနှင်လာသည်ကိုတားဆီးပြီးငါးဘုံများပေါ်တွင်နေရာယူလျက်မုံရွာဘက်စီသို့စီးနှင်းလိုက်ပါလာခဲ့ကြောင်းထို့နောက်အချိန်9မိနစ်ခန့်မောင်းနှင်ပြီးဝမ်းပြေရွာနှင့်အလကပရွာတကြားတနေရာရောက်တွင်မဟာမိတ်ညီနောင်များကငါးလုံးတွဲမိုင်းဖြင့်အခမ်းပြုစုကြရာစစ်သား3ဦးသေဆုံးကြောင်းကျန်စစ်သားများမှလည်းတရန်ရရှိကြောင်းသိရှိရပါတယ်မိုင်းဆွဲတိုက်ခိုက်မှုကိုမဟာမိတ်အဖွဲ့များကပူးပေါင်းတိုက်ခိုက်ခြင်းဖြစ်ကြောင်းထုတ်ပြန်ထားပါတယ်ရှင်အင်ဒိုနီးယားတိုက်ပွဲတွင်စစ်သား10ဦးသေဆုံးပြီး PDF 2ဦးကြာဆုံးတဲ့တွင်ဆက်လက်တင်ဆက်ပါမယ်အင်ဒိုမျိုးနယ်တွင်စစ်ကောင်စီတပ်နှင့် KIA
PDF, ABSDF တို့များအကြားနှစ်ရက်ဇက်တိုက်တိုက်ပွဲဖြစ်ပွားရာစစ်တပ်ဖက်မှ၈ဦးသေဆုံးပြီး PDF တို့အူကြဆုံးကြောင်း Indo Revolution IR ကသတင်းထုတ်ပြန်ထားပါတယ်။ကတာခရိုင်အင်ဒိုမျိုးနယ်နမ်မချိုင်းရွာချောင်းဖျားတွင်အင်အား80ကျော်ခန့်ပါသောစစ်ကောင်စီတပ်များနှင့် KIA PDF ကျောင်းသားတပ်များ18ရက်နေ့နေ့လယ်ပိုင်းနှင့်19ရက်နေ့မနက်ပိုင်းတွင်ထိတွေ့တိုက်ပွဲနှစ်ကြိမ်ဖြစ်ပွားခဲ့ကြောင်းစစ်ကောင်စီဘက်မှအနည်းဆုံး10ဦးခန့်သေဆုံးပြီးအများအပြားထိခိုက်ဒဏ်ရာရရှိခဲ့ကြောင်း PDF ရဲဘော်တအူးကြဆုံးကြောင်းသိရှိရတာပါစစ်ကောင်စီဘက်မှသေဆုံးသွားသောအလောင်းများကိုဖြစ်သလိုအဝိဆောင်များဖြစ်ပတ်ခါမြေကြီးဖြစ်ဖုံးအုပ်ဖြစ်သလိုကြိုခဲ့ကြတယ်လို့ဒေတာကာကွယ်ရေးအဖွဲ့များကဆိုပါတယ်။နောက်ဆုံးအနေနဲ့ထဝယ်တွင်စစ်ကားမိုင်းဆွဲတိုက်ခိုက်ခံရပြီးစစ်သား15ဦးခန့်တရားရရှိတဲ့သတင်းတင်ဆက်ပါမယ်။တနင်္လာနေ့တိုင်းထဝယ်မြို့နယ်9မိုင်အကွာမောင်မရှောင်ကျေးရွာနှင့်ဇဟာကျေးရွာကြားရေးထဝယ်ကာလမကြီးပေါ်တွင်စစ်ကောင်စီတပ်ဖွဲ့ဝင်များအင်အားပြည့်စည်နေလိုက်ပါလာသော Town Ace ကနစီကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့များကစက်တင်ဘာလ18ရက်နေ့နနက် 3:20 မိနစ်အချိန်မိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းစစ်ကားနစီအနက်မှပထမကားတစ်စီးလုံးနီးပါးထိမှန်ခဲ့က၎င်းနေရာတွင်ရှစ်ဆက်မရာပဲထိုးရက်သွားကြောင်း၎င်းကား၌လိုက်ပါလာသောစစ်ကောင်စီတပ်သား15ဦးခန့်အပြင်းထန်ဒဏ်ရာရရှိကသေဆုံးမှုများကိုမူအတည်ပြုနိုင်ခြင်းမရှိသေးကြောင်းသိရှိရပါသည်တက်ခိုက်မှုကိုထဝယ်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ဝင်ဖြစ်သည့်ထဝယ် Guerrilla Revolutionary Force DGRF ထဝယ်ပကပနှင့်မဟာမိတ်တပ်များကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်ရှငdam mo zomi public voice tv zolen voice tv pan hom wa kung tuni ikikup ding thulu pen kizat theina tutarianism chi thulu to thu tom ki kung ni ke kamin khat bi hi kizat theina tutarianism chi bang yam nuam sading chi thei ding chi pen mi hing khati lungul pi pen a hi hi tua hang in zong nop sak na ding a hi keile gen thei na pel thei na ding abang kimin ki han cham hi tua hi a nop sak na phat tuam na ding le gen thei chimo lo ding pen mi hing te nun tak na sunga han cham na thubul pi khat a hi hi nop sak na hong pia van le na te pen e ya ding in a ki jang thei van le na te a hi hi gen thei na hong pia van le na te pen a ki jat thei lo na te a hi hi mi hing te in a hi le nop sang na nga na ding in a ki jang thei ding na sep bek sem no mu hi gen thei na ding a ki jang thei lo ding na sep sem nom lo u hi tua hi ya mi hing khati a ki mu thei sep hiat na te khem pe pen ki jang thei mo ki jang thei lo nop sang na hong pia mo gen thei na hong pia chi to a ki jat thei na ngai sut zia te ki hen tat a hi hi khwal zin mi khatin mercedes moto pai thei lo khat sang in a pai thei motorcycle khat tel zo ding hi a hang in a pai thei lo pi to ama un namun tung lo ding hi chi a thei man a hi hi khedap khaw ki tat khat sang in khedap khaw hoi lai khat ki tel zo ding hi a hang in a khaw hoi lai pen a khe a ding phatuam na pezoding a hi man hi hi kizat theina ichi pen mi hing khati tua khak thu te tunga kinga a hi manin thu tak suwa ma ma hi tua ma bangin hi kizat theina thu pen lung sim sung beka atom thu chin thu le la te to kile ngat lian hi kanchian sitel na tung tonin aku akimukhia thu te bek kizat theina in kisang hi kizat theina ichi in thu khat na khat peu to ni dang lai hun peka min nei sa khang ki zui in za tak bang nam lian nam neu chi bang dan te to kisai lo hi thu khat la khat peu peu i et kak te sang hiam nayam hiam chi te kizang thei mo kizang thei lo mo chi to ki khen ta thi nop sang na pia mo gen thei na pia mo chi to kite hi mihing khat
apu apate million mitupi mikizang te hinapi ama pen miwagwai miginalo khat ahile ama hi na pen ahwa atui aweng apa mading akizang thelo nun tang na ahi hi apu apa wang to ama mitupi hi veve hi kichi thelo hi khat veve changin nidang hun lain ihi na kiphat sak thepi kha in tu lai tak bang ma ahi lo ihi na kimangil bol the khazel hi mi pol khat te in nungkumin anek ak sa pen akam sunga hai hai lai bangin kingai sun theu hi bangza takin apiang masa a om masa ahi phial zongin akim apa ma ding phat tuam na nok tuam na pelo ahi kele gen thei na chimo na pia ahi le kizat thei na om non lo among na pi ahi hi tua hi a kizat thei na nei lo akinol hin ngei na hi a akizang thei te bek kizang to to hi chi pen leitung ngei na khat ahi hi tua ma bangin gam khat kipol na khati ngim na bulpi te zong gam mi atam zo te nop sak na ding mi pi ham phat na ding khan to sak na ding ahi hi a zen zenin gam khat kipol na khati thu khun te in hi ngim na bulpi atang tun sak zo keile tua thu khun te zong pai ding lai ding ahi hi akizat thei na omlo thu khun te amok na pi ahi hi chi in kisang hi hi kizat thei na zia Tutarianism chi thungai sun na pen English philosopher Jeremy Bentham in ong mukhiat thungai sun na ahi hi tua hi manin eizo mi te zong asia apha khentel thein akizang theile akizang theilo ki pol na ngai sun na te a khentel thei ding in lungsim anei kim ding in topan thupa hong peta hen lungdam Zolan Voice TV pan ke kamin khan bi hi mai kala ki mukhi ni Champa sit anachin တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နေဦးသူရဲ့ကောင်းတွေများစွာရှိပါတယ်။နေဦးတော်လိုင်းရင်မှာကိုယ့်ရဲ့ရှင်သွေးတူဦးဒါမှမဟုတ်မိဘတူဦးဒါမှမဟုတ်ကိုယ့်ရဲ့အိမ်တော်ဘတ်တူဦးသားမုံလဲဆွေမျိုးသားချင်းအစရှိသဖြင့်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါသူတို့အားလုံးကလည်းဒီဆုံးရှုံးမှုရဲ့အထက်စိတ်ထိခိုက်နာခြင်းခံစားကြရတာနာခြင်းခံစားနေလို့မပြီးပဲအသက်ပေးခဲ့ကြတဲ့မျိုးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရဲ့အစဉ်ပြေဖို့ဆောင်းရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီတော့ယင်းဒီပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုစားအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေကတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကြံ့ရသူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့ຫນွေဦးတော်လန်ရင်အောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့ຫນွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားသေး၍ပါဝင်ပေးကြဖို့အတွက်သူတို့ဖိတ်ခေါ်ပါရစေရှင်တော်လန်ရင်အတွက်အသက်ပေးလှူခဲ့တဲ့ຫນွေဦးသူရဲကောင်းတွေကိုရည်စူးပြီးတော့သူတို့ရဲ့ကြံ့ရည်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့ຫນွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်လဲဆိုရင်တော့ www.facebook.com/our spring heroes facebook page ကနေတဆင့်ဓာတ်ရိုက်ဝယ်ယူနိုင်ပါတယ်ရှင်။မြို့တော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲကောင်းတွေရဲ့အမည်ပါတဲ့ဘွန်းစာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့တနေ့ NUG ကဘွန်းငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းမာရေးမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များ
ကျန်သေးသူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့တက်ဆိုင်တဲ့ကိစ္စရတစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်ဒေါ်လာရဲ့ကြီးအပြီးမှာကွဲကွာနေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသိကြပါပဲတော်လည်းရဲ့အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုအသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါအားလုံးရဲ့တောင်းအောင်ပါကြီးတော်ဘုံအောင်ပါစစ်ပွဲတွေဖြစ်ပြီဆိုလို့ရှိရင်တော့လက်နက်ကင်တပ်ဖွဲ့တွေတပ်ဖွဲ့နဲ့တပ်ဖွဲ့လက်နက်တွေကင်ပြီးတိုက်ခိုက်ကြတာစီရေးရအနိုင်ယူနိုင်မှုစီရေးပြူဟာတွေရတိုက်ပွဲတွေဆင်နွှဲလေရှိတာဓမ္မတာပဲဖြစ်ပါတယ်ဒါပေမဲ့ဒီလိုစစ်ပွဲဆိုင်ရာကာလလက်နက်ကင်တိုက်ခိုက်တဲ့အချိန်ကာလမျိုးမှာတော့မှစီရေးပြူဟာတွေဘယ်လိုချမှတ်ရမလဲစီရေးရတိုက်ခိုက်မှုတွေဘယ်လိုလွတ်ဆောင်ရမလဲဆိုတဲ့စစ်ပွဲဆိုင်ရာဥပဒေတ Law of War ဆိုတာရှိပါတယ်ခင်ဗျအဲ့တော့တိုက်ချင်တိုင်းတိုက်လို့မရဘူးစီရေးရလိုအပ်သလောက်ပြည်သူလူတွေမထိခိုက်အောင်ကာကွယ်ပေးဖို့လိုအပ်တယ်ဆိုတဲ့အယူဆကစစ်ပွဲနဲ့အတူပါလာခဲ့ပြီးသားဖြစ်ပါတယ်စစ်ပွဲဆိုင်ရာဥပဒေတွေဖြင့်အဲ့ဒီကာလအတွင်းမှာစစ်ပွဲအတွင်းမှာရောက်ရှိနေတဲ့အရက်သားတွေကိုကာကွယ်ဖို့အထူးသဖြင့်အမျိုးသမီးကလေးတက်ကြီးရွယ်ဦးနဲ့မတန်ဆွမ်းတဲ့သူတွေကိုကာကွယ်ပေးဖို့စီရင်နဲ့မသက်ဆိုင်တဲ့ကျန်းမာရေးဌာနတွေပညာရေးဌာနတွေဘာသာရေးဆိုင်ရာရည်ကြီးမှုဆိုင်ရာအဆောက်အဦတွေကိုလည်းမတိုက်ခိုက်ဖို့အတွက်တတ်မှတ်ထားလိမ့်ရှိပါတယ်ဒါအပြင်စစ်ပွဲအတွင်းမှာဖမ်းဆီးမိတဲ့စစ်တုံးမန်းတွေကိုယ့်စီကိုလက်နဲ့ချပြီးပူးပေါင်းပါဝင်လာတဲ့သူတွေကိုလည်းဘလို့ပြုမှုဆက်ဆံရမယ်ဆိုတဲ့တတ်မှတ်ချက်တွေရှိပါတယ်။ဒါတွေအားလုံးကတော့ International Humanitarian Law လို့ခေါ်တဲ့အပြည်ပြည်ဆိုင်ရာလူသားချင်းစာနာမှုဥပဒေထဲမှာပါဝင်သောအချက်များဖြစ်ပါတယ်။ကျွန်တော်တို့ဒီတစ်ခေါက်ကျွန်တော်အနေနဲ့ဆွေးနွေးတင်ပြခြင်းတဲ့အကြောင်းအရာကတော့လူသားချင်းစာနာမှုအကူအညီတွေကိုတိုက်ခိုက်မှုမရှိအောင်လူသားချင်းစာနာမှုအကူအညီတွေပေးအပ်နေတဲ့ရင်နှန်းတွေဝန်ထမ်းတွေအဆောက်အဦတွေကိုတိုက်ခိုက်မှုလုံးဝမလုံဆောင်ရဘူးလို့သတ်မှတ်ထားတဲ့အပြည်ပြည်ဆိုင်ရာလူသားချင်းစာနာမှုဥပဒေထဲမှာပါသောအချက်ကိုအတိအကထားပြီးတော့တင်ပြခြင်းပါတယ်စစ်ပွဲတွေမှာဘဒူတွေပဲတိုက်တိုက်ဘဒူတွေကပဲပါဝင်နေနေဒုက္ခရောက်နေတဲ့သူတွေဒဏ်ရာရနေတဲ့သူတွေလူသားချင်းစာနာမှုအကူအညီတွေကိုလိုအပ်နေတဲ့သူတွေစီကိုလိုအပ်တဲ့စေဝါကျန်းမာရေးဆိုင်ရာအထောက်ပံ့လူသားချင်းစာနာမှုအကူအညီတွေပေးလို့ရှိပါတယ်။နိုင်ငံတကာမှာဒီလိုမျိုးလှုပ်ဆောင်နေတဲ့သူတွေကိုလှုပ်ဆောင်ခွင့်ပေးဖို့အတွက်ပထမဦးဆုံးပါဝင်ပတ်သက်တဲ့အဖွဲ့တွေကြားထဲမှာဒါကိုလက်ခံဖို့လိုအပ်တယ်ဆိုတာဖော်ပြထားပါတယ်။ဒီလိုလူတွေရဲ့တာဝန်ကဘယ်သူမှမခွဲခြားပဲဒုက္ခရောက်တဲ့သူကူညီဖို့ဒဏ်ရာရတဲ့လူတွေစောင့်ရှောက်ပေးဖို့စာလောင်ငတ်မမှုနဲ့အစားအစာကျမ်းမာရေးဆေးဝါးအကူအညီတွေလိုအပ်နေတဲ့စောင့်စားနေတဲ့သူတွေကိုကူညီပေးဖို့တာဝန်ဖြစ်ပါတယ်။သူတို့တွေကဒုက္ခရောက်တဲ့သူတွေကိုကူညီပေးတာဖြစ်တဲ့အတွက်ကြောင့်မလို့စစ်ပွဲကာလပဲဖြစ်ဖြစ်စေအရေးပေါ်ကာလပဲဖြစ်ဖြစ်စေဒါမျိုးလှုပ်ဆောင်နေတဲ့လူသားချင်းစာနာမှုအကူအညီလှုပ်ဆောင်နေတဲ့အဖွဲ့တွေဝန်ထမ်းတွေကို
ခွင့်ပြုခွင့်ပေးတယ်လို့သူတို့တွေကိုကူညီနိုင်မှုတွေလိုအပ်သောပူးပေါင်းဆောင်ရွက်မှုတွေမဖြစ်မနေလှုပ်ဆောင်ပေးရမယ်တာဝန်ရှိပါတယ်ဒါအပြင်ဒီလိုမျိုးလှုပ်ဆောင်မှုလှုပ်ဆောင်နေတဲ့ဝန်ထမ်းတွေသူတို့ရဲ့ရင်တန်းတွေဒါနဲ့ပတ်သက်ပြီးတော့လူသားချင်းစာနာမှုအကူအညီဒါမှမဟုတ်ရှိကူညီမှုအကူအညီတင်ကြေတာတွေတက်ဆင်ထားတဲ့ဘယ်နေရာကိုမှဘယ်ရင်တန်းကိုမှဘယ်ဝန်ထမ်းကိုမှတိုက်ခိုက်ခြင်းရန်ပြုခြင်းဒါမှမဟုတ်ရှိထိခိုက်နစ်နာအောင်ရွေကျက်နဲ့လှုပ်ဆောင်ခြင်းလုံးဝလုပ်လို့မရပါဘူးအဲ့ဒါကြောင့်မလို့စစ်မြေပြင်မှာကြက်ချင်းကြီးတစိမ့်ဒါမှမဟုတ်ရှိလူသားချင်းစာနာမှုကူညီပေးနေတဲ့အမှတ်သားစတဲ့အချက်တွေကင်ဆွဲထားတဲ့သူဝစ်ဆင်ထားတဲ့လူအမှတ်သားပြုထားတဲ့ရင်နန်းတွေရောနေရာတွေရောဒါတွေကိုတိုက်ခိုက်ခြင်းဒါမှမဟုတ်လို့ရှိရင်ထိခိုက်နစ်နာအောင်လှုပ်ဆောင်ခြင်းကအပြည့်ပြည့်ဆိုင်ရာလူသားချင်းစာနာမှုဥပဒေကိုပြင်းထန်စွာချိုးဖောက်ခြင်းဖြစ်ပါတယ်။နောက်ထပ်တစ်ချက်ကတော့ဒီလိုမျိုးလူသားချင်းစာနာမှုအကူအညီတွေခွင့်ပြုရမယ်သူတို့မတိုက်ခိုက်ရဘူးဆိုတဲ့အပြင်စာနာမှုအကူအညီတွေဖြစ်တဲ့စေဝါတွေအစားအစာတွေရိတ်ခါတွေဒါတွေကိုလုံးဝသိမ့်ပိုက်တာတွေဒါနဲ့ပတ်သက်လို့ဖျက်ဆီးတာတွေဒါနဲ့ပတ်သက်လို့ကူညီမှုတွေပံ့ပိုးမှုတွေကိုနှောက်ယှက်တားဆီးတာတွေလုံးဝမလုပ်ဖို့ကလည်းအရေးကြီးပါတယ်။ဒီအချက်တွေကကျွန်တော်နိုင်ငံတကာမှာပြဋ္ဌာန်းထားတဲ့အပြည်ပြည်ဆိုင်ရာလူသားချင်းစာနာမှုဥပဒေမှာအတိအလင်းပြဋ္ဌာန်းထားသလိုဘယ်ဆိုရပဲဖြစ်ဖြစ်ဘယ်တက်ဖွဲ့ဝင်မှာဖြစ်ဖြစ်ဘယ်လိုမျိုးဘက်ကလူတွေပဲဖြစ်ဖြစ်ဒါကိုလေးစားလိုက်နာဖို့တာဝန်ရှိပါတယ်။ဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာဖြစ်ပွားခဲ့တဲ့စစ်ပွဲကာလတွေပြိပကကာလတွေအပြင်ပြီးခဲ့တဲ့ຫນွေဥကာလຫນွေဥတော်လှန်ရေးအစပိုင်းမှာဖြစ်ပွားခဲ့တဲ့ဆန္ဒပြတဲ့သူတွေပေါ်မှာကူညီခဲ့တဲ့လူသားချင်းစာနာမှုအဖွဲ့ပရဟိတအဖွဲ့တွေကိုဘယ်လိုမျိုးဆက်ဆက်ငဲ့လဲဆိုတဲ့ဗီဒီယိုလေးတစ်ချက်လောက်ကျွန်တော်ကြည့်ကြည့်အောင်ခင်ဗျာအခုကြည့်ခဲ့တဲ့ဗီဒီယိုလေးကတော့2021ခုနှစ်မတ်လ3ရက်နေ့မှာမြောက်ကလာပါမြို့မှာရှိတဲ့မြို့နယ်မှာရှိတဲ့မွန်မြတ်စိတ်ထားပရဟိတအဖွဲ့လေးရင်ဆိုင်ကြုံတွေ့ရတဲ့အဖြစ်အပျက်လေးပဲဖြစ်ပါတယ်။ဒီမွန်မြတ်စိတ်ထားပရဟိတအဖွဲ့ဝင်4ဦးဟာငြင်းငြမ်းစွာဆန္ဒပြလို့ဖြိုခွင်းပြီးတော့အကြမ်းဖက်ခံရတဲ့ဆန္ဒပြပြည်သူတွေကိုကူညီဖို့တွားရောက်ခဲ့တဲ့အဖွဲ့ပဲဖြစ်ပါတယ်။ဒီလိုမျိုးအဖွဲ့ကိုအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေစစ်တပ်တွေရဲတပ်ဖွဲ့တွေကမတရားဖမ်းဆီးပြီးတော့အခုလိုမျိုးဆက်ဆံနေတာအားလုံးမြင်တွေ့ပြီးသားဖြစ်မှာပါဒီကိစ္စမှာကြည့်မယ်ဆိုလို့ရှိရင်ဒီလိုပရဟိတအဖွဲ့တွေကအကြမ်းဖက်မှုနှိမ်နှင်းမှုကြောင့်ဒုက္ခရောက်နေတဲ့ဒဏ်ရာရနေတဲ့သူတွေကိုကူညီပေးဖို့တွားရောက်တဲ့သူတွေဖြစ်ပါတယ်အကြမ်းဖက်မှုမှာပါဝင်တဲ့သူလည်းမဟုတ်သလိုအကြမ်းဖက်မှုလှုပ်ဆောင်မှုအတွက်အားပေးတာလည်းမဟုတ်ပါဘူးသူတို့ရဲ့တာဝန်ဖြစ်တဲ့လူသားချင်းစာနာမှုအရေးပေါ်အကူအညီပေးဖို့တွားတဲ့စေတနာဝန်ထမ်းပရဟိတအဖွဲ့တွေပဲဖြစ်ပါတယ်။ဒါအပြင်
ဒီဖွဲ့တွေဝစ်ဆင်ထားတာကိုကျွန်တော်ကြည့်မယ်ဆိုရင်သူတို့ကတခြားသူနဲ့မတူဘဲနဲ့တကယ့်ကိုပရဟိတလုပ်ငန်းတွေလှုပ်ဆောင်သောစေတနာဝန်ထမ်းကူညီပေးသော rescue uniform ထင်ထင်ရှားရှားဝတ်ထားတာတွေ့ရပါလိမ့်မယ်သူတို့ရဲ့ကားကလည်းဘယ်ဖွဲ့စည်းဖြစ်တယ်ဆိုတာကိုထင်ထင်ရှားရှားဖော်ပြထားပါတယ်အပြည်ပြည်ဆိုင်ရာလူသားချင်းစာနာမှုဥပဒေအရဆိုရင်တော့သူတို့ကိုဘာမှတားဆီးခွင့်မရှိသလိုအကြမ်းဖက်မှုနှိပ်စက်မှုလှုပ်ဆောင်မှုလုံးဝမလုပ်ရဘဲနဲ့လှုပ်ဆောင်ခွင့်ကိုပေးရမယ်စေတနာဝန်ထမ်းပရဟိတဖြစ်ပါတယ်ဒီလိုမျိုးထင်ထင်ရှားရှားဝတ်ဆင်ထားရတာနဲ့ဒီပရဟိတသူလူငယ်လေးဦးဟာရရက်ဆက်ဆက်ရိုက်နှက်ခံရတယ်ပရဟိတဖွဲ့မှန်းတည်ရတာနဲ့ဖမ်းဆီးတယ်ပရဟိတဖွဲ့အဖွဲ့မှန်းတည်ရတာနဲ့ရိုက်နှက်တယ်ရိုက်နှက်မှုကလည်းတကယ့်ကိုတေလောက်တဲ့ဒဏ်ရာရရှိနိုင်သောပြင်းထန်စွာအပြစ်ပေးအရေးယူရိုက်နှက်မှုဖြစ်ပါတယ်အဲ့တော့ဒီကိစ္စတွေကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်တော့အကြမ်းဖက်စစ်ကောင်စီကငြိမ်းချမ်းစွာဆန္ဒပြတဲ့ပြည်သူတွေကိုအကြမ်းဖက်ဖြိုခွင်းတယ်လို့အပြည်ပြည်ဆိုင်ရာလူသားချင်းစာနာမှုဥပဒေအရကာကွယ်ပေးရမယ်ခွင့်ပြုရမယ်သူတို့ပေါ်မှာအန္တရာယ်မပြုရဘူးလို့သတ်မှတ်ထားတဲ့ပရဟိတအဖွဲ့တွေကိုရက်ဆက်စွာဖြိုခွင်းတယ်ဆိုတာထင်ရှားစွာတွေ့နိုင်ပါတယ်အားလုံးအနေနဲ့ဒါနဲ့ပတ်သက်ပြီးတော့တိတိတတ်တာထင်ထင်ရှားရှားပေါ်လွင်စေဖြစ်ရတစ်ခုဖြစ်ပါတယ်ဒါကြောင့်မလို့နိုင်ငံတကာအနေနဲ့ဒီလိုမျိုးကိစ္စတွေကိုတိထက်ပုံမပြင်းထန်သောပုံမပြီးတော့ထိရောက်သောအရေးကြီးဆောင်ရွက်မှုတွေဖြစ်လာဖို့အတွက်ဆက်လက်ကြိုးပမ်းဖို့အတွက်ကျွန်တော်တို့အားလုံးမှာတာဝန်ရှိသလိုကျွန်တော်တို့လည်းဆက်လက်လှုပ်ဆောင်သွားမယ်အကြောင်းကတိပြုပြီးပြောကြားလိုပါတယ်ခင်ဗျာကျိုးကားလာလေ3ချိန်ရှိပါပြီ။ညီငုံးကိုကြည့်လိုက်ပါ။ဟာစိုက်ပြိုးလို့လေစားလို့တောင်ဖြစ်ပါမလားတော့မသိတော့ဘာလို့လာလိုက်ရှောင်းလိုက်ရတာတမျိုး။အစ်ကြောင်း5ချိန်ဝင်တာမှာ3ချိန်ကမီးရှို့တစ်ချိန်ကလူသက်တစ်ချိန်မှဘာမှမလုပ်တော့ဒီမှာလို့နေရတဲ့ဖြစ်ဖြစ်ကြည့်ပါသူစိတ်မှရှိတာကကျမဘွေးဘွားရဲ့သူအသက်က85နှစ်ရှိသူကရှိပြီးမိတယ်ပေါ့လားကျမတို့ပြန်ဆောက်ဖို့လည်းဘယ်လိုမှစဉ်းမကြည့်ပါစားဖို့အဓိကတော့ကျမအသက်ရှင်ဖို့ကိုဒီအတော်လုံးမနေအောင်ပါပါဘာလို့လဲဆိုသူတို့လာတယ်ဆိုတော့ဘယ်လိုမှနေလို့တိုင်းလို့အစဉ်မပြေတာရောဘယ်ပြေကျမတို့အခုစားဖို့တောက်ဖို့တွန့်တာကြီးဒူးနေအိမ်သားတွေပစ္စည်းတွေတောင်းရှို့သွားတယ်ဆိုတော့ကျမတို့ကဘယ်ထားလို့မှဘယ်ပစ္စည်းမှလုံးမလုံးကျုံတဲ့ဘဝလေးနေရတာပါဒါလည်းအမြန်နဲ့ဆုံးတတ်ချင်ပါဘူးယင်းပထမတစ်ချီပါသွားတော့ကလည်းဘာမှဘလို့မှဘာမှမကြံလေခုဒုတိယတစ်ချီလောင်းသွားတယ်ဖြစ်တယ်လို့လေးစောက်တယ်အဲ့ဒါကိုရဲရဲစက်စက်နောက်တစ်ချီဘလို့စိတ်တည်နေရှို့ရတာတော့အချမ်းပဲစကောင်လေးကိုမေးချင်ဘလို့စိတ်တည်နေဒီလိုလုပ်ရတာတော့မြန်မာပြည်သူပြည်သားချင်းကိုအထက်ကအမိတ်ဆိုတဲ့အောက်မှာဘာပုလို့ဒီလိုအမိတ်ကြောင့်မဟုတ်သူတို့ကဒီဟာကိုပြည်သူပြည်သားတွေရဲ့ပစ္စည်းတွေလူရဲ့စားတော့အသေးစားနဲ့တက်ပြတ်တဲ့ပုံမှာပျော်မွေ့နေတာလားလို့လက်အောက်ကငယ်သားတို့လည်းမေးချင်စစ်တိုင်နေတာမဟုတ်ဘဲနဲ့ပြည်သူပြည်သားကိုနှိမ့်စက်နေတဲ့ပုံအကြမ်းဖက်စစ်ကောင်စီလုပ်ရတဲ့ကိုနိုင်ငံတကာတွေနဲ့လည်းမတိကျိုးချုံပြုနေတာလားလို့နိုင်ငံတကာလည်းမေးချင်တယ်လားမတော်ပြန်လဲထူထောင်ဖို့ဆိုတာမစင်းသားနဲ့အရှိကိုတမင်းမငတ်ဖို့တော့ဘလို့နေရမယ်မသိဘူးပြီးတော့မေးချင်တယ်လူသားချင်းစာနာတော်တော့အစောပါရောလို့ဒီကိုတကယ်တည်းနေရဖို့ဘလို့လို့ဆိုရလာတော့
ပြီးတော့အပြစ်မရှိတဲ့ပြည်သူတွေအေးကိုမေ့ချို့လောက်ပြည်သူတွေကသူတို့ကိုဘာလုပ်လို့လို့ပြည်သူတွေကိုရန်သူလိုသဘောထားနေတဲ့အကြံပေးစစ်ကောင်တွေညာတော့လဲတုံးတက်သေးခြင်းမီလူတွေပြည်သူပြည်သားတွေမြန်မာပြည်သူပြည်သားချင်းကိုဒီလောက်ရစက်အောင်သူတို့ကဘလို့နှလုံးသားတွေနဲ့တော့လူတော့ဟိုးရလားလို့ညောဒီလိုကြီးလှုပ်ရတာကိုအတက်ကအမိတ်ဆိုတဲ့အော်ကလှုပ်ရတာကိုလေနားမလဲဘူးလူတော့ဟိုးကြရလားလို့ပြေးချင်တယ်ကေဆဆက်ကလူခွေချိုးဖောက်မှုတွေကိုနီလန်မျိုးစုံနဲ့ကျူးလွန်ခဲ့တဲ့အကြမ်းဖက်စစ်အုပ်စုအားလုံးဟာသူတို့ကျူးလွန်တဲ့လူခွေဆိုင်ရာချိုးဖောက်မှုတွေလူခွေနဲ့သက်ဆိုင်တဲ့အသိပညာဘောတုဒ္ဒတွေကိုပြည်သူလူထုမသိရှိအောင်နီးမျိုးမျိုးနဲ့ပိတ်ပင်တားမြစ်ခဲ့ကြပါတယ်။ဒါကြောင့်ပြည်သူလူထုသိချိုက်တဲ့လူခွေချိုးဖောက်မှုဆိုင်ရာအသိပညာတွေကိုဖြန့်ဝေနိုင်ဖို့အတွက်ကျွန်တော်တို့ရဲ့မြို့သားညီညီအစိုးရလူခွေဆိုင်ဝန်ကြီးဌာနကအသိပညာဘောတုဒ္ဒတွေကိုစနစ်တကျနဲ့လေကူလင်းမြန်စွာလေ့လာနိုင်ဖို့အတွက် official youtube channel ကိုပြင်ထူဆောင်ရွက်ထားပြီးဖြစ်ပါတယ်။လူခွေရင်နဲ့ပတ်သက်တဲ့အကြောင်းအရာဟောပြောမှုတွေကိုနားထောင်ကြင်ပါလား။လူခွေရင်သဘောတရားတွေကိုသိကြင်ပါလား။နိုင်ငံတကာလူခွေရင်တတ်မှတ်ချက်တွေအကြောင်းကို cartoon လေးတွေနဲ့လေလကူလေ့လာကြင်ပါလား။လူခွေရင်ဆိုင်ရာအသိပေးအစီအစဉ်တွေကြည့်ပြီးဝင်ရောက်ဆွေးနွေးကြင်ပါလား။လူခွေရင်ဆိုင်ရာသတင်းတွေဗီဒီယိုတွေနဲ့ပန်းဖြေကြင်ပါလား။ဒါဆိုရင်တော့YouTube channel ကဖိတ်ခေါ်ပါတယ်။ဒါကြောင့်ကျွန်တော်အနေနဲ့လူခွေဆိုင်ရာဘိုးတုဒ္ဒတွေနဲ့ကြည်ကြည်ပြည့်ပြည့်သိရှိကြင်ကြတဲ့ပြည်သူတွေကို MOHR ရဲ့ official YouTube ကို like and subscribe ပေးလို့ဒီပြညာလေးလာကြဖို့ချက်ချင်းရပြည့်တိုက်တွန်းအပ်ပါတယ်။ကျေးဇူးတင်ပါတယ်။တော်စီအကြောင်းအတွက်တည်တည်လူလူမထူးဆန်းခင်းနေပါဘူးတပ်ဘူးတပ်ရလူလူဘူးတပ်ဘူးတပ်ရလူလူဘူးတပ်ဘူးဒီဘက်ကတော့ဆယ်မွန်ငါးတို့အပြန်ပဲမွေးရဒေသရေကျူကိုစွန့်ပြီးပင်လေစီကိုစွန့်စွန့်စားစားခီးသွွားခဲ့တဲ့ငါးတွေအချိန်တန်တော့ကို့ဒေတာကိုစွန့်စွန့်စားစားပဲပြန်လာကြရတယ်။လန်ခုလက်မှာအခက်အခဲအပုံပင်များစွာနဲ့တွေ့ကြရတာပေါ့။သို့ဝင်မဲ့လို့ generation boomer တွေကစလို့ generation HYZ တွေဟာတော်လန်ရေးရေစီးချောင်းကြီးကိုစီးလို့ပြီးတော်ပြန်ပြီးတော်ဝင်မှုအာသွန်နေကြလေဗျာ။2020ခုနှစ်ကနေစပြီးတော်လန်ရေးခီးချမ်းကြီးဟာ2020မှာရှိန်ကောင်းနေပြီ။2023မှာတော့အိမ်ပြန်ကြရရင်ဖြစ်ဘလောက်ပြောဖို့ကောင်းလိုက်မလဲဗျာဆယ်မွန်ငါးတွေမချခင်အိမ်ပြန်ကြရမယ်အညာတကြောပြာပုံနဲကနေဖိနစ်ငတ်တွေယုံထကြမယ်အညာတကြောမှာတူယုံကန်ထကြမယ်ဗျာဒံယာလေးဘလက်ဘွားဖြစ်နေတဲ့ရန်ကုန်မန္တလေးမြို့ကြီးတွေကိုကူစားကြမယ်အနာကဝေဝါးနေတဲ့ညီညီမငယ်တွေကိုအလင်းပြမယ်အယောင်တင်ပေးကြမယ်ပြိုကျနေတဲ့စီးပွားရေးလူမှုရေးအုပ်ချုပ်ရေးရန်နေရာတွေကိုပြင်ကြမယ်ဟုတ်ဖေးလင်းမေလို့တွေကိုတော့စိန်ပြေနေပြေအခွန်နှွာကြမယ်ဗျာငါတို့မှာငါတို့ပဲရှိတယ်မို့လားຫນွေဥဒေါ်လာရေးနောက်တစ်နှစ်နောက်ကျတဲ့ယူကရိန်းပြည်သူတွေတောင်မှအိမ်ပြန်နေကြပြီငါတို့ကဘာကြောင့်အိမ်မပြန်နိုင်ရမှာလဲအိမ်ပြန်လမ်းအတွက်လေညင်းလေးတွေတောင်ရှိနေပြီဗျဘဝနဲ့အေးအေးခေါင်းဆောင်တွေမိုင်းလားမှာလူချင်းတွေ့ကြတယ်တဲ့လွမ်းလွန်းလို့တွေ့ကြတာတော့မဟုတ်ဘူးနော်ရခိုင်မှာအေးအေးကတံပြန်ထိုးစစ်ဆင်းနေတာကိုအပျော်ခီးသွားတယ်မြန်ထင်နေမလဲအန်ယူဂျီကမချငယ်တံပြန်ထိုးစစ်ဖော်တော့မှလို့အရေးမွန်ပြောနေတာနဲ့အချိန်ကိုက်နေတာပဲနိုင်ငံရေးမှာတော့တိုက်ဆိုင်တာမရှိဘူးလေဗိုလ်တပ်ဘူးကျင်ဆိုးစိုးဝင်ဇော်မဲလုံးတို့ကတော့သုံးတက်ကိတ်ဖို့လို့ကောင်းနေတော့ပဲရုရှားမှာဗိုလ်တပ်ဘူးကျင်ဆိုးပြောခဲ့တဲ့ရွေးကောက်ပွဲဖြစ်မဖြစ်ပြောဖို့ကစောသေးတယ်ဆိုတဲ့စကားကိုတက်သေးကလူတွေကတင်းနေကြတယ်အချောင်ပါတီတွေကလည်းတင်းနေကြတယ်သူတို့ကတောက်ခံထားရတာနိုင်ရုံဂိုင်းကြံတော့မယ်တတိတိနဲ့ပြိုကျနေတဲ့သူတို့ရဲ့ကန်းတန်းသစ်ပင်ဘဝ
မျောကြည့်ရင်လဲအနာဂတ်ကနတ်ထီဒီတန်ကိုဘသူကကြာကြာခံနိုင်မှာလဲဗျဒင်းတို့ကကိုတို့ဘူးမားတွေကြီးဆိုတော့ပူဆိုးတာပေါ့ဗျာကိုတို့ဘူးကျင်ဆိုးနဲ့တာဝကများအတွက်ကတော့ဘယ်လမ်းမဲ့ရွေ့ရွေ့နီးပြီးသားကတော့ကျိုးစင်ပါပဲအခုဆိုရင် NUG ကလည်းတချင်းလေးဆိုပြီးသတင်းစကားလေးတွေပါနေပြီပြီးတော့ဝဲနဲ့ဆယ်မွန်ငါတို့ရဲ့အိမ်ပြန်ခီးချမ်းကစနေပြီဗျာ end game ဖြစ်တဲ့အတွက် collateral damage တွေကလည်းပါလာလိမ့်မယ်ငါတော့နာနေပြီသူတို့ကြမထီသေးဘူးဆိုတာတက်ငါကသူတို့လောက်အနာမခံရသေးပါလားဆိုပြီးစိတ်ဖြေကြရလိမ့်မယ်မိမမှာဖင်ကြီးကျုံခံနေရတဲ့စစ်ကောင်စီတက်တွေကတော့ရခိုင်ပြည်ကိုရွှေ့နေရပြီမိုးတွင်မှာစစ်နားလေးရှိတဲ့စစ်ကောင်စီတက်တွေကမိုးကောင်းလွန်းနဲ့ရခိုင်မှာဒလချမ်းကိုစုပ်ပေးနေရပြီဗျာအာဂန်အာမီတွေကလည်းသူ့ပြည်သူတွေကိုပြောထားပြီးသားအဆုံးဖြတ်အဆုံးသက်ပွဲမှုအားတင်းပြီးရင်ဆိုင်ကြဖို့ပဲဒီ RO NUG PDS စိုးမိုးနယ်မြေတွေကလည်းနမ်စီဒီအန်တွေကိုနှင်ထုတ် blacklist သွန်းတာမျိုးတွေလုပ်နေကြတယ်။သို့တော့အကုန်လုံးတိမ့်ကြုံရိုက်မှန်တော့မဟုတ်ဘူး။ဘာလို့လဲဆိုတော့အဲ့ထဲမှာဖျဲသီးတွေကလည်းတပုံတပင်းကြီးရှိနေသေးတာ우ဒေါ်လာရေးတွေတစ်ဖက်တစ်လမ်းကနေကူညီပေးနေသောနမ်စီဒီအန်များမှအပဆိုတာမျိုးလာပါလိမ့်မယ်ဗျာ။တကက်လေးတွေတော့ဝယ်ထားကြဖို့တော့လိုမယ်နော်။တစ်ဖက်စစ်မျက်နှာမှာဆိုလို့ရှိရင်လည်းမိုးပြဲကိုထိုးစစ်ဆင်နေတဲ့အချိန်မှာရှမ်းတောင်ပိုင်းကစစ်စခန်းနှစ်ခုကိုသိမ်းပိုက်လိုက်ပြန်တဲ့ရှမ်းဖရယ်တပ်ပေါင်းစုရဲ့ပွဲဥထွက်ပဲစစ်ကောင်စီရဲ့အရှိုက်ကိုပင့်ထိုးလိုက်တာပဲဗျာအေကလည်းစစ်ကောင်စီရဲ့ဒဲမျိုးကိုနင်းနေတဲ့အချိန်မှာကြံတဲ့အဖွဲ့တွေကလည်းလူဦးကိုညှစ်တာမျိုးနန်ကြားကိုထိုးတာမျိုးပလန်တွေဆွဲနေရောပေါ့ဆွဲလဲဆွဲနေရပဲဒါတွေကတိုက်ဆိုင်မှုမဟုတ်ဘူးတော့စစ်ကောင်စီရဲ့ရွှေသီးအဖွဲ့ကတော့နိုင်နေပါပြီလို့ပြောနေတော့မယ်ငချောက်ဖြစ်တာတော့မှမိကနန့်နေတော့သေးတာသေးတယ်ဤပါကမရက်ဘူးရွှေရင်နဲ့သေမဲ့ဇော်မဲလုံးအဖွဲ့ပဲလေလေးလေးဝါမောင်မိုးဟင်းကပါသေးတယ်စစ်ကောင်စီထက်ကတော့သူတို့နိုင်တဲ့ပြည်သူကိုပဲစွတ်ဖီမှာမယ်လူတွေကိုစုလိုက်ပြုံလိုက်ရှော့ပြမယ်ပြီးရင် PDF လို့စီရင်တင်လိမ့်မယ်ဒါပေမဲ့မကြပါဘူးလိန်စင်ပေါင်းတဲ့ဂိမ်းကညောင်းရတော့မယ်စစ်ကောင်စီတက်ကိုအဆုံးသက်တိုက်ပွဲမှာတို့ဆက်ကြွဲကြအောင်သူရဲ့အကြီးတော်ကအောင်းအောင်းနေပြီTV ကမြန်မာနိုင်ငံရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/pptvmyanmar ကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုက်တို့တစ်ရက်တအားဖုန်းလို့ပြည်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရခြင်း။ဆက်ရက်ကလစ်တွေနဲ့တော်လိုက်ရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။I'm not the guy who's running away.